เจตสุจินยังเปียบยาสิตะยวงเล้มาสุบิเมเนะตะไมยะตะมารุอะด้วยอะเยจิเรเนียมะลุจีบลาแก่ละมาตะไมยะสออะมะติเรไตเนะลุละเยเมียกีกาละอะเพเพยะกัปปุยามาลาปิโรไตลาสิลุมิยุเยด้วยกีนก้าวซองยาเนะตุ้ยสุงเกเรเนียဖြစ်ပါတယ်เอ้อราวอะจองปิปิโรมะมาอะนายเนะဒီเบ็ดကိုတော့ဒီတခါတော့ဖြစ်အောင်လို့กัปปุยามาตั้วเมလို့ပါဆုံးဖြတ်ခဲ့ပါတယ်အရင်တော့ကျိုးဆိုတဲ့ပြည်သူတွေကိုကျမပြန်ပြီးတော့မတွဆက်နိုင်ခဲ့ပါဘူး။အင်တာမှလောင်းကြနေတာနဲ့ပဲခေါ်ပြောတဲ့ကွင်းကိုပဲတားပြီးတော့သွားပါ။ဒီလိုပဲလောင်းမှလည်းတချို့ကြွားတွေကပြီးတော့ထွက်ပြီးတော့နှုတ်ဆက်တာကိုကျမတို့ရပ်ပြီးတော့မနှုတ်ဆက်နိုင်ပါဘူး။ဒါအချိန်ကုန်ခဲ့ပြီးတော့လုပ်ရတာ။အခုဒီမှာလည်းကျမတို့ဒီမနေ့ဒါကလောင်းကြတာအတွက်လည်းတားမှပါလေ။ဒါနဲ့ကျမတို့လောင်းမှနှုတ်ဆက်တဲ့ပြည်သူတွေထွက်နှုတ်ဆက်တဲ့အခါကျတော့ရရပြီးနှုတ်ဆက်ရင်လည်းဒီလိုလောင်းကြပါပါလေ။ကျမတို့လောင်းမှပြည်သူတွေကနှုတ်ဆက်လို့ရှိရင်ပြန်ပြီးနှုတ်ဆက်ရတဲ့သဘောကတော့ဒါအပြန်အလှန်လေးစားမှုနဲ့အပြန်အလှန်မြင့်တာပေါ်မှာအခြေခံပါတယ်။ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ပဲဖြစ်ဖြစ်ဘယ်နိုင်ငံရေးပါတီပဲဖြစ်ဖြစ်တကယ်လေဒီမိုကရေစီစနစ်ဒီမိုကရေစီကိုယုံကြည်လို့ရှိရင်ပြည်သူလူထုကိုအားကိုးရပါတယ်။ပြည်သူလူထုကိုအားမကိုးဘူး။ပြည်သူလူထုကဘာပဲလုပ်ချင်လုပ်ချင်လုပ်လို့ချင်တာလုပ်လို့ရတယ်ဆိုတာဒီမိုကရေစီမဟုတ်ပါဘူး။ဒါကြောင့်တကယ်ကိုတောင်းလို့ထားပါတယ်။ကျမလည်းခဏခဏပြောပါတယ်။ပြည်သူတွေကိုကိုယ့်ရဲ့တောင်းဖို့ကိုသိပါ။ကျမတို့နိုင်ငံရေးပါတီတွေကိုလည်းသိပြီးတော့အချင်းမချင်းနဲ့တခြားအဖွဲ့အစည်းတွေကိုလည်းသိပြီးတော့အချင်းမချင်းနဲ့နောက်ဆုံးကြတော့နိုင်ငံတစ်နိုင်ငံရဲ့တကယ့်အင်အားဟာပြည်သူတွေပဲဖြစ်ပါတယ်။ပြောရမယ်ဆိုရင်အထက်ဆုံးမှတက်ပြီးတော့အုပ်ချုပ်နေတာလည်းပြည်သူတွေတည်းရပါပဲ။ဒါကြောင့်မို့လို့အားလုံးဒန်းလူညီတူလို့စိတ်ထဲမှာထားပါ။ကိုယ့်ရဲ့ပါလာဖို့ပါအခြေအနေအရအခြေအခါအရရောက်သွားတဲ့သူတွေလည်းအများကြီးရှိပါတယ်။ဒါကြောင့်မလို့ကျမတို့ပြည်သူတွေကပုံကိုယုံကြည်မှုရှိပါတယ်။အခုဖွဲ့စည်းပုံအခြေခံမှုတွေသူ့ပြည်ပြောင်းလဲရေးနဲ့ပတ်သက်လို့ဆိုလို့ရှိရင်တချို့တွေကကျမတို့ကိုမေးပါတယ်။တမလောင်ကမပြောင်းချင်ဘယ်နဲ့လုပ်မလဲ။အခုအစိုးရလက်ရှိသမ္မတနဲ့အစိုးရဖွဲ့ဝင်များမပြောင်းချင်ဘယ်နဲ့လုပ်မလဲလို့မေးပါတယ်။ဘယ်လိုလုပ်ပြောင်းမှာလဲကျမကပြောတယ်ပြည်သူလူထုတကယ်လိုလားလို့ရှိရင်ပြောင်းဖို့ပြောင်းလို့ရတယ်ပြည်သူရဲ့အင်အားကိုပဲကျမတို့အားပေးတယ်အခုတော့ရှိတာပေါ့နော်ကျမတို့ကမြန်မြန်ပြောင်းလို့ရမလားအချိန်ပေါ်ပြီးယူရမလားဆိုတာကစဉ်းစားစရာဒီတော့ရှင်းရှင်းပြောရရင်အချိန်ကြာနေနေကျမတို့ရဲ့နိုင်ငံနာနေနေပဲလို့ကျမပြောချင်တာဘယ်လိုပုံစံနဲ့နာမလဲဆိုတာတော့စောစောတုန်းကဥအောင်ကြည်ညွန့်နဲ့ဦးဝင်းမြင့်ကနေတော့ရှင်းပြသွားပြီးတော့ဖြစ်ပါတယ်။အဲ့တော့ကျမအဲ့ဒါကိုရှင်းပြထားပြီးရဲ့ကိစ္စကိုတော့ပြန်မပြောတော့ပါဘူး။ဒါပေမဲ့အဓိကအားဖြင့်ကျမတို့ဒီမိုကရေစီဆိုပြီးဘာဖြစ်လို့ပြောနေတာလဲဆိုတာကိုပြည်သူတွေကိုတိတိကျကျစဉ်းစားကြည့်ကြပါလိမ့်မယ်။ဒီမိုကရေစီဆိုတဲ့သကလုံးရဲ့အဓိပ္ပာယ်ကတော့ဘောဟာရရဲ့အဓိပ္ပာယ်ကတော့ပြည်သူရဲ့အာဏာပြည်သူရဲ့ထုတ်ရဲဆိုတော့ပြည်သူအားသာဗာညင်အုပ်ချုပ်ရမယ်ပြည်သူလက်ထဲမှာဗာညင်နိုင်ငံတစ်နိုင်ငံရဲ့အဓိကအာဏာမှာရှိရမယ်ဆိုတဲ့သဘောပါအဲ့ဒီဟာဆိုရင်ကျမတို့ဒီကောင်ကိုယုံကြည်လို့ရှိလို့ရှိရင်ပြည်သူကိုလေးစားဒါပေမဲ့လည်းပြည်သူဆိုတော့အများကြီးပဲကျမတို့နိုင်ငံမှာအခု6,060ပတ်ဝန်းကျင်ရှိတယ်လို့ဒီလိုပဲပြောကြပါတယ်ဆလုံးတော်ပြည်သူတွေကတက်ပြီးတော့အစိုးရလုပ်ဖို့ဆိုတာလက်တွေ့ကြကြဖြစ်နိုင်ပါဘူး။ဒေါင်း60ဆလုံးတော်ပြည်သူများဟာအုပ်ချုပ်ရေးထဲမှာပါဝင်ဖို့ဆိုတာလက်တွေ့ကြကြဖြစ်နိုင်ပါဘူး။အဲ့ဒီတော့ကျမတို့ဟာပြည်သူရဲ့အာဏာတကယ်ပဲ
်လွှမ်းမိုးအောင်လို့ပြည်သူဩဇာရှိအောင်လို့ဒီမိုကရေစီစနစ်အောင်မှာဒေလိုလုပ်ထားလဲဆိုတော့ရွေးကောက်ပွဲလေဆိုတော့ကျမတို့ဒီစနစ်ကိုယူထားပါတယ်ရွေးကောက်ပွဲမှာဆိုလို့ရှိရင်ပြည်သူတို့ကမဲပေးပြီးတော့မိမိတို့လိုချင်တဲ့အခွင့်အရေးတွေပုံကိုယ်တွေကိုတာဝန်ပေးလို့ရပါတယ်ကျမတာဝန်ပေးတယ်ဆိုတဲ့အတုံးနှုံးကိုပဲကြိုက်ပါတယ်နေရာပေးတယ်ယာယူပေးတယ်ဆိုတဲ့အတုံးနှုံးကိုကျမမကြိုက်ပါဘူး
ယူတော်တော်များများကိုကျမတို့ဆုံးရှုံးခဲ့ရအဲ့ဒီကြာကြောင်းတော့ပြောပြမယ်ကျမကနောက်ထပ်စဉ်းစားတယ်ဒီဒီလိုအိန္ဒိယမှာစကလေးကခေါင်းဆောင်ကောင်းနေတော်တော်အချိန်ကြာကြာတောင်းဝင်ထားဆောင်တာနိုင်တာကဟုတ်ပါရဲ့အရေးကြီးပါတယ်ဒါပေမဲ့အဲ့ဒီလိုအချိန်ကာလအတွင်းမှာဒီလူကလည်းကိုယ့်ရဲ့နိုင်ငံရေးပညာတွတ်တက်အောင်လုပ်ပြီးတော့ကိုယ့်ရဲ့တောင်းဝင်မျိုးနားလည်အောင်လုပ်နိုင်မှဒီမိုကရေစီအမြင့်တွယ်နိုင်မယ်လို့ကျမစဉ်းစားပါတယ်ဘာဖြစ်လို့လဲဆိုတော့စောစောကကျမပြောခဲ့တဲ့သတင်းဆောင်ပါလေးကI'm going to go to the hospital.
后面台湾后宝。这两句话我快速往前讲，我的普遍表达也说了哈。那汤氏，你不不得过，第六个人啊，就把人当出去了。啊，第六来个不得哈，你莫跟是山东山大里的不干你。大家伙都你不不得过，伢都表我留的是吧？就把人快不撇把的。哎，你家里面家里也搞过嘛的？就把人快速往前讲，我的右边表达也说不了，就把人越搞过越干嘛？第二个是木叶。你这人家也快心工去养狐狸，又变漂亮了。哎，你给啥动物哈？你把那当然记住一个，别老野鸡来是好。啊，当然就是软软的，啊，哪里那种抓起嘛？你把那我活的全没的，你这人家也啊，我不要也不记住了。反正就是你这人家也谢啊，你知道？第二狐狸是木叶，它的来是咯。第二狐狸是木木不稀罕。
စားမယ်။ဒါပြောပြည်သူရဲ့ဆန္ဒကိုလေးစားတဲ့အချိန်တစ်ခါရဲ့မှာကျမတို့နိုင်ငံအတွင်းမှာအမျိုးသားပြန်လဲခြင်းကြားစေဖို့ကျမတို့ဥတည်ပါတယ်။ဒီနိုင်ငံတိုင်းအသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံမှာကျမဒီတင်းတစ်လျှောက်လာတဲ့အခါကျတော့လာမှာဆိုလို့ရှိရင်အတိရှိတာလေပညာရပါတာလေအတားအားနဲ့ပါတယ်ဒါပေမဲ့ဒီမှာကအားလုံးဒီမှာတမေရဲ့နေတရေရဲ့ပေါ့ဒီကိုမိသားစုတွေပါဒါမှမဟုတ်ကျမတို့ကြောင်းနဲ့တယောက်အဆင်ပြေအောင်လုပ်နေရတယ်နေတိုင်းတဲ့အခြေအနေလည်းရှိပါတယ်ကျမတို့ကြောင်းနဲ့တယောက်မတူတာပို့ပြီးတော့တိုက်ပြေအတွက်အားဖြစ်တယ်လို့ကျမတို့ထင်ပါတယ်ဟုတ်တော့မတူ껙ပြမှုဟာနေတော့ညင်ညွတ်မှုယူတယ်ဆိုတော့ကျမကစဉ်းစားတယ်မတူတာနဲ့껙ပြတာခြားမတူ껙ပြဆိုတာကမတူလို့껙နေကြတယ်ဆိုတဲ့သဘောရှိလို့မတူခြားလာတာကခြားလာချက်ရှိပြီမဲ့ညင်ညွတ်နိုင်တယ်လို့ကျမပြောချင်ပါတယ်ကျမတို့အခုဆိုလို့ရှိရင်ကချင်ပြည်နယ်လာတယ်ဆိုရင်ကချင်ပြည်နယ်သွားတယ်ဆိုရင်ကချင်ဝစ်စုံတွေတွေ့ရတယ်ချင်းပြည်နယ်သွားရင်ချင်းရဲ့ဝစ်စုံတွေတွေ့ရတယ်ကရင်ပြည်နယ်လာတယ်ဆိုရင်ကရင်ဝစ်စုံတွေတွေ့ရတယ်
ဖြည့်ရှင်းလို့ရမှာမဟုတ်ပါဘူး။ဒါတော့ယတနာဘောင်းစုံဖြည့်ရှင်းတဲ့အခါမှာဘောင်းစုံကိုအားကြီးလို့ဒီမှာတော့စနစ်တကျအရေးကြီးတဲ့ပြဿနာတွေကိုပူဇော်ပေးပြီးတော့ဖြည့်ရှင်းဖို့လိုပါတယ်လို့ယုံကြည်ပါတယ်။အဲ့တော့အခုအခါမှာအဓိကပူဇော်ပေးပြီးဖြည့်ရှင်းရမယ်အရေးကြီးပြဿနာကတော့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်။ဟုတ်ပြောမယ်ဒီပြည့်ရဲ့ခါကြ